မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့အကြမ်းဖက်မင်းအောင်လှိုင်လက်အောက်ခံကရင်နယ်ခြားဆောင်တပ် BGF ကောင်းဆောင်ဗိုလ်မှူးကြီးစောချစ်သူအပါအဝင်လူပုဂ္ဂိုလ်၃ဦးကိုဗြိတိန်နဲ့မိတ်ဖက်နိုင်ငံတွေကတန်ခတ်ပိတ်ဆို့ရေးယူဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အပြည်ပြည်ဆိုင်ရာလူ့ခွင့်ရေးကြေညာစာတမ်းအတည်ပြုလက်မှတ်ထိုးတဲ့85နှစ်ပြည့်နေ့မှာကရင်ပြည်နယ်နယ်ခြားဆောင်တပ်ဖွဲ့ BGF ကဗိုလ်မှူးကြီးစောချစ်သူအပါအဝင်မြန်မာနိုင်ငံမှလူပုဂ္ဂိုလ်၃ဦးကိုဗြိတိန်နဲ့မိတ်ဖက်နိုင်ငံတွေကတန်ခတ်ပိတ်ဆို့ရေးယူတဲ့စီရင်တဲ့ထည့်သွင်းလိုက်ပါတယ်မြန်မာနိုင်ငံမှာစက်တလောက်ခံ BGF ပုံမူကြီးစောချစ်သူနဲ့အတူတန်ခတ်ပိတ်ဆို့ရေးယူခံရသူတွေဟာချစ်လင်းမြိုင်ကုမ္ပဏီဒါရိုက်တာတူဖြစ်တဲ့စောမီမီဦးနဲ့မြန်မာရထားရေးကုမ္ပဏီကရှယ်ယာရှင်တူဖြစ်တဲ့ရှီကြွားချန်းတို့ဖြစ်ကြောင်းသိရှိရသည်။မနေ့ကထုတ်ပြန်လိုက်တဲ့တန်ခတ်ပိတ်ဆို့ရေးယူမှုစာရင်းမှာကမ္ဘောဒီးယားလောင်နဲ့မြန်မာနိုင်ငံမှလူပုဂ္ဂိုလ်9ဦးနဲ့အဖွဲ့အစည်း5ခုပါဝင်လာပြီးအဲ့ဒီထဲမှာပုံမူကြီးစောချစ်သူလည်းပါဝင်လာတာဖြစ်ပါတယ်အခုလိုတန်ခတ်ပိတ်ဆို့ရေးယူရာဟာအရှိတောင်အားရှာဒေတာတွေမှာအတင်းအရမခိုင်းစေမှုလူကုန်ကူးမှုတွေပြုလုပ်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်နေလို့ရေးယူရာလို့သိရပါတယ်အခုပိတ်ဆို့ရေးယူခံရသူတွေနဲ့အဖွဲ့အစည်းတွေဟာကမ္ဘောဒီးယားလောင်နဲ့မြန်မာနိုင်ငံတွင်လူကုန်ကူးမှုတွေမှာပါဝင်ခဲ့ပြီးဂျူးလူခံရသူတွေကိုအွန်လိုင်းလိမ်လည်မှုလုပ်ငန်းတွေမှာအရမစေခိုင်းကလိမ်လည်မှုလုပ်ငန်းကြီးတွေဖြစ်လာစေဖို့ဥတီဆောင်ရွက်ခဲ့တဲ့နေရာမှာပါဝင်ပတ်သက်ခဲ့တာတွေကြောင့်လို့ဗြိတိန်ဆိုရရဲ့ထုတ်ပြန်ချက်ကဆိုပါတယ်ပါမကံပိန် UK ကတော့မြန်မာနိုင်ငံကရင်ပြည်နယ်မှာရှိတဲ့လောင်ကစားမြို့တော်ရွှေကုတ်ကိုမြို့တဲ့စီမံကိန်းမှာပါဝင်တဲ့စောချစ်သူစောမီမီဦးနဲ့ရှီကြွားချန်းတို့သုံးဦးပေါ့အရေးယူမှုပေါ်ကြိုးဆိုလိုက်ပါတယ်။ပါမကံပိန် UK ကခလီးစစ်သားစုဆောင်မှုအရတားများကိုကွန်မြန်မှုနှိမ်ပယ်နှိပ်စက်မှုအရမလောခိုင်းစေမှုအရတားများအပေါ်နိုင်ငံစီရင်ခွဲခြားဆက်ဆံမှုအပါအဝင်လူ့အခွင့်အရေးချိုးဖောက်မှုများကိုဆက်စုနှင့်များစွာကြောင်းမှတ်တမ်းပြုစုခဲ့ရမှာနေကြာဆောင်တက်ကောင်းဆောင်စောချစ်သူကမူရည်စေဝါဝင်းညင်မှုလူကုန်ကူမှုအချင်းပြက်စီပွားရေးကိစ္စရများတွင်ပါဝင်ပတ်သက်ခဲ့တယ်လို့ဆိုပါတယ်။ဘာမကံပိန် UK က2009ခုနှစ်မှာစောချစ်သူ DKBA နဲ့အပေါင်းပါတွေကိုဆေးရဆွေးမှုများနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရဆွေးမှုများတွင်ပါဝင်ပတ်သက်မှုကြောင့်ဗြိတိရှ်အစိုးရအနေနဲ့ပိတ်ဆို့ရေးယူပေးဖို့တောင်းဆိုခဲ့ပါတယ်။စောချစ်သူဟာထောင်ထဲမှာပဲရှိသင့်ပြီးဒီပိတ်ဆို့ရေးယူမှုတွေကသူကကဲမိုးအောက်ကစစ်သားတွေရဲ့ဆယ်စုနှစ်ပေါင်းများစွာလူခွင့်ရေးချိုးဖောက်မှုတွေအတွက်အရေးယူမှုနဲ့တာဝန်ယူမှုအတွက်အစခြေလှမ်းဖြစ်တင်ပါတယ်လို့ဘာမကံပိန် UK ရဲ့ဒါရိုက်တာ Mark Fremana ကပြောပါတယ်။ဒီတန်ခတ်ပိတ်ဆို့မှုဟာရွှေကိုကိုကိုတင်းပြခဲ့တဲ့အန်ဒီရီတွေကိုတတိပေးဖို့ကြိုးစားခဲ့တဲ့ကရင်ချင်းချင်းရဲ့ထောက်ကူပြုကိုရဲအဖွဲ့ဝင်တွေလို့ကရင်ရက်ဖက်အဖွဲ့အစည်းတွေအတွက်အောင်ပွဲတစ်ခုပါပဲလို့သူကဆက်ပြောပါတယ်။ဆလဘီအရေးကြီး၍သွေးစည်းချဖို့လိုဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ယခုကကဘာတဝဲလုံးတွင်မြန်မာနိုင်ငံ၏လူဦးတော်လည်းပွဲသိမ်းခရမှုရန်ကောင်းတောင်းတိုင်တန်ကိုကြားနေကြရပြီဖြစ်သည်။တခါကတာလုံရင်အဖြစ်မြန်မာနိုင်ငံ၏ကိုလွှမ်းမိုးထုတ်ကန်ထားနိုင်သည်ဟုယူဆခံထားရသည့်စစ်တပ်သည်ယခုကသမိုင်း၏အမိုက်ပုံတဲသို့စွန့်ပစ်ခြင်းခံရလေပြီ။2029စစ်စေးစင်ငယ်စင်ငယ်အောင်မြင်လာမှုများနဲ့နိုင်ငံအနှံ့တပြိုင်တည်းလိုလိုညှိနှိုင်းနိုင်နိုင်တဲ့ဆင်တွဲလာသောဒီမိုကရေစီအားစုများ၏စစ်စင်ရင်များသည့်အာဏာသိမ်းအဖွဲ့အစည်းကုန်းချုပ်ရှာတော့မည်ဆိုသည့်အနေအထားကိုပုံဖော်လာနေပြီဖြစ်သည့်ယခုအချိန်ထိဒီမိုကရေစီအားစုများသည့်ချင်းပြည်မြောက်ပိုင်း KNP နှင့်ချင်းပြည်နယ်ကချင်ပြည်နယ်နှင့်စကိုင်းတိုင်းဒေသကြီးများတွင်စစ်စခန်းပေါင်း200ကျော်နှင့်မြို့ပေါင်း100,000ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီဖြစ်သည့်ယင်းနှင့်အတူစစ်ကောင်စီသည်ထိုင်းအိန္ဒိယတရုတ်တို့နှင့်ကုန်းသွယ်ရလမ်းကြောင်းများကိုပါဆုံးရှုံးလိုက်လာနေသည်။ဤကပင်စစ်ကောင်ဆောင်ပိုင်း၏စွန့်ဆောင်ရေးညံဖြစ်မှုအတွေ့အကြုံရှိမှုနှင့်အတင်းပြတ်ခြားဆားမှုများကိုပေါ်လွင်စေခဲ့ပါသည်။တခါကအင်အားကြီးမားလှပါသည်ဆိုသောစစ်တပ်သည်ယခုအခါစိတ်ဓာတ်များတားဆင်းလိုက်လာနေပြီးတက်ကိုဆုံးခွာထွက်ပြေးမှုများအားလည်းမကြုံစဖူးအောင်များပြားလာနေသည်။အော်တိုဘားလကုန်ပိုင်းမှဆ ਾਇ ွေချင်းမြန်တရင်သုံးရင်စလုံးအစုလိုက်ပြုံလိုက်လက်နှက်ချခဲ့ကြသည်။2029စစ်စင်ရေးတီးသည်လွတ်မြောက်ရေးအတွက်တိုက်ပွဲဝင်နေကြသည့်အင်အားစုများ၏တစ်နှစ်ကြာမဟာဗျူဟာချပြင်ဆင်ခဲ့မှုမှပေါ်ထွက်လာခဲ့ခြင်းဖြစ်သည်မြမချက်တဲကြီးပေါပေါလာခဲ့ရခြင်းသည်ဓမ္မနှင့်အာရမဖိနှိပ်သူလူဒန်းစားနှင့်အဖိနှိပ်ခံတို့ကြားတွန်းထိုးယုံကံလာမှုကြီးကြောင့်ဆိုသည်ကိုသဘောပေါက်ရင်လွန်စွာရေးကြည့်ပေသည်ထိုယုံကံလှုပ်ရှားမှုကြီးအဓိကမောင်းနေရသည်လူတို့၏ဒူပေတာပဲခံနိုင်စွမ်းမြင့်ဖြစ်သည်အောင်ပွဲရဖို့အဓိကတော့ချက်သည်နိုင်ငံရေးနှင့်စီးရင်မျက်နှာစာနှစ်ရက်စလုံးတွင်ညီညွတ်မှုကိုတိဆောက်ထိန်ထိန်သွားနိုင်ရေးဖြစ်သည်မကြာမီကစစ်ပြည်ပြည်လှုပ်ရှားမှုများအဓိကပါဝင်သူများပေါ်သုံးသက်ချက်ဆောင်းပါးများတွင် NUG အားဒီနောက်သုံးပေါ်နဲ့မချားတိုင်းရင်သားတို့ထိုးစစ်နောက်မှာပါလာခြင်းဟုရေးသားလာကြသည်ထို့သောဆန်းစစ်သုံးသက်ခြင်းမျိုးသည်တော်လန်ရေးခက်ခဲကြဲပြတ်မှုကိုအ
အပြေဝနောင်းမလဲနိုင်သောကြောင့်ဖြစ်သည့်ဝေဖန်ခြင်းသည်လွတ်လပ်စွာပြောဆိုပိုင်ခွင့်ဤတစိမ့်တစ်ပိုင်းဖြစ်သည်မှာမှန်တော်လဲမိမိတို့ဤတော်လိုင်းရေးအားအထောက်အကူမပြုသည့်ဝေဖန်ရေးမျိုးဖြင့်အတွင်းမှနေ၍ပျက်စီးသလိုဖြစ်သွားမည်ရေးကိုများစွာသတိချက်သင့်မည်သည့် NUG သည်တန်တမန်ရေးနှင့်စီးပွားရေးတွင်တော်လိုင်းရေးကိုဦးဆောင်လာခဲ့ပြီးလူမျိုးဒေသများတွင်အုပ်ချုပ်ရေးကိုစနစ်တကျတည်ဆောက်လာခဲ့သည့် PDF နှင့် LDF တမ်များ ERS များသည် PDF များလေ့ကျင့်ပေးခဲ့ပြီး NUG ကာကွယ်ရေးဝန်ကြီးဌာနလက်အောက်ရန်သူတို့ဖြုံရလောက်သည့်တပ်များဖြင့်အသွင်ပြောင်းပေးနိုင်ခဲ့သည်ဗဟုကိုယ်ကိုင်းနှင့်ညှိနှိုင်းရေးကော်မတီ C3C နှင့်ပူးပေါင်းကိုယ်ကိုင်းညှိနှိုင်းရေးကော်မတီ J2C တို့လက်အောက်တွင်စစ်ဒေသကြီး၃ခုဖွဲ့စည်းပြီး ERO ကောင်းဆောင်ပိုင်းနှင့်ညှိနှိုင်းပြီးစစ်စင်ရေးများဖော်ဆောင်လာခဲ့သည်အထူးတကားပူးပေါင်းဆောင်ရွက
င်ပံ့ပိုးပေးရေးကျန်းမာရေးပညာရေးတို့တွင်ဦးဆောင်ပေးလာခဲ့သည့်ထို့သို့နိုင်ငံရေးနှင့်စည်ရေးတွင်ခိုင်မာမဟာမိတ်တွင်ရပ်တည်လာခဲ့မှုကြောင့်စစ်တပ်သည်နိုင်ငံတကာတွင်ပြည်တွင်းတွင်တိတိကျဖြစ်လာခဲ့သည့် NUG သည်စစ်တပ်ပိုင်း၌၎င်းတို့နှင့်တင်းကျပ်နေသောကုမ္ပဏီများ၏ထုတ်ကုန်များကိုသပိတ်မှောက်ခြင်းစီးပွားရေးပိတ်ဆို့တန်ခတ်ရန်တွန်းအားပေးခြင်းတို့ဖြင့်စီးပွားရေးစစ်ပွဲကိုဥဆောင်ခဲ့ပြန်သဖြင့်စစ်ဘုံများဝင်ငွေကြီးကျယ်ထိခိုက်လာပြီးစေသုံးစရိတ်ဖြစ်တဲ့ရန်မတက်နိုင်ဖြစ်လာခဲ့ရသည်။အချို့ကစစ်တပ်အရေးနိုင်သွားခဲ့လျင်မြန်မာသည်ပျက်စီးခြင်း၅ပါးစိုက်သွားလိမ့်မည်ဟုစိုးရိမ်မကင်းဖြစ်နေသည်များသည်မှားယွင်းနေပေသည့် NUD, CRPH နှင့် NUCC တို့ကဲ့သို့စစ်မှန်သော Federal Democracy နိုင်ငံတည်ဆောက်ရေးကိုအကောင့်ထံဖော်နိုင်ရေးကိုတာဝန်ယူဆောင်ရွက်နေသောဖွဲ့စည်းများရှိနေပြီဖြစ်သည်။အချို့ကလည်းစစ်တပ်လည်းမျက်နှာမပြတ်ရအောင်ဆွေးနွေးဖြေရှာဖို့တွန်းအားပေးလာကြသည်သို့သောစစ်တပ်သည်အယက်သားပြည်သူအစိုးရ၏စီမံကိုယ်ကဲမှုကိုလက်ခံပြီးနိုင်ငံရေးနယ်ပယ်မှာထွက်မသွားမချင်းမိတို့သောဆွေးနွေးမှုမျိုးမှဖြစ်လာနိုင်စရာအကြောင်းရှိပြီးမိမိတို့ဘက်မှညီညွတ်ရေးကိုရှေ့ရှု၍ရာစုနှစ်နှစ်အကြီးရှိနေသောတိုင်းရင်းသားများအကြားအားပြိုင်မှုများဗမာများသာကြီးဆိုးနေရမည်ဆိုသောအစွဲများကိုပေးဖက်ထုတ်ပြရမည် PDF တပ်ဖွဲ့များသည်လည်းအစစ်အစင်မိန်နာခံမှုအောက်တွင်တစည်းတလုံးနဲ့ရှိနေပြီးဂျနီဗာကွန်ဗင်းရှင်းကိုလိုက်နာသည့် professional တက်ဖြစ်အောင်ကြင်ကြံနေထိုင်ရမည်။ ERS များအကြားတန်တမန်ခင်များအဖြစ်တို့တိတ်တိတ်ရှိနိုင်နေကြတော့လဲတိုးတက်မှုရလဒ်ကိုမှထုတ်ပြန်ကြေညာဖို့မရှိမဖြစ်လိုအပ်နေသည်။တော်လည်းအပြီးပြန်လည်တည်ဆောက်ရေးလုပ်ငန်းစဉ်များတွင်အကျဉ်းပြတ်မှုများလှိုင်းစားနေသောစစ်တပ်ကိုမဖြစ်မနေပြန်၍အလုံးစုံမုံမှန်ရပေအောင်မည်။ထိုလုပ်ငန်းစဉ်များအားလူထု၏ယုံကြည်မှုရရှိလာရန်ပွင့်လင်းမြင်သာမှုရှိရမည်ဖြင့်ထိရောက်သည့်ဆက်သွယ်ရေးလမ်းကြောင်းများဖွင့်ပေးရမည်ဖြစ်သည့်နောက်ဆုံးအနေဖြင့်အဓိကဦးစားပေးဖြင့်ခေါင်းဆောင်ပိုင်းသည်ຫນွေဥတော်လည်ရေးကိုနောက်မှမဟုတ်ပဲရှေ့ဆုံးမှဦးဆောင်နေသူများသာဖြစ်ရမည်ပြည်သူတို့၏ခုခံတော်လှန်စေမှုချောင်းရမည်အားပြီးနောက်ဆက်မှုအတွက်ကျေးဇူးတင်ပါတယ်ရှင်